ဗုဒ္ဓဖျားရှင်တက်ရှိထင်ရှားရှိတော်မူစဉ်ခါကမစ္စည်းမဒေတာအယက်မှဒေတာစာရီကြွချီတော်မူခဲ့ရာတန်းကြီးတောင်သို့ရောက်သည့်အခါရက်ပြီးကြည်တော်မူစဉ်ပေါက်ပင်ထိပ်ဖျား၌ဥပြိုင်းဖြူနှင့်ကြီးညိုတို့နားနေသည်ကိုမြင်ရပြီးပေါက်ပင်ကွာဆုံ၌ဖွကြီးတစ်ကောင်ကိုတွေ့ရ၏တဖန်ပေါက်ပင်ရင်း၌ဖားငယ်တစ်ကောင်ဝစ်လျက်ရှိနေပြန်၏ထိုရာတို့ကိုဗုဒ္ဓဖျားရှင်မြင်တဲ့အခါမှာတော့ပြုံးတော်မူပါれညီတော်ရှင်အာနန္ဒာကဗုဒ္ဓဖျားရှင်ပြုံးတော်မူသောအကြောင်းကိုမေးလျှောက်တဲ့အခါဗုဒ္ဓဖျားရှင်ကချစ်သားအာနန္ဒာငါပြိဋိဘံပြု၍နှစ်ပေါင်း650နှစ်ရောက်သောအခါဤရက်၌တိုင်းပြည်ကြီးဖြစ်ပေမည်ပေါက်ပင်ဖျားမှာဥပြိုင်းဖြူနှင့်ကြီးညိုတို့နာသည့်အလိုကားထိုတိုင်းပြည်၌အလှတန်းများပေမည်ပေါက်ပင်ကွာဆုံမှာဖုတ်တကောင်ရှိနေသည့်အလိုကထိုပြည်သူတို့သည်လေယာစိုက်ပျိုးရေးကိုမလုပ်ကြဘဲအယောင်းဝယ်ကုန်သွယ်နှင့်သာအသက်မွေးကြသောကြောင့်မမှန်သောစကားတွေကိုသုံးသည်ဖြစ်၍တစ္ဆာများပြည့်ယွင်းလာကြလိမ့်မည်ပေါက်ပင်အရင်၌ဖားတငယ်ဝတ်နေသည့်အလိုကထိုပြည်သူတို့သည်ဖားတငယ်ကဲ့သို့ဝမ်းချမ်း၍တာယာစွာမွေးလျော်ကြရပေမည်ထိုပြည်ကိုတီထောင်သောမင်း၏လက်ထက်မှာငှက်ကြီးဝက်ကြီးကြားကြီးနှင့်ရှုပြန်တို့သည်လည်းမင်းမူနာကြလိမ့်မည်ထိုငှက်ကြီးဝက်ကြီးကြားကြီးနှင့်ရှုပြန်ကြီးတို့ကိုဖုံးလက်ယုံအာနာနှင့်ပြည့်စုံသောမင်းသည်ဖြိုခွင်းလိမ့်မည်ဟိုမြတ်စွာဘုရားရှင်သည်ညီတော်အာနန္ဒာအားရှင်းပြကဗျာဒိတ်ထားတော်မူခဲ့ပါれခမညာတရေခိတရာပြည်ကြီးအလုံးစုံပျက်စီးပြီးသည့်နောက်မှာပြူလူမျိုးတို့ဟာလည်းအုပ်စု၃စုကွဲသွားခဲ့ပါတယ်။ပြူနှင့်ကမ်းရံတို့စစ်ပြူကြတဲ့အခါဘိုးဘာများရနိုင်ကြစေဟုဆိုကာဇေဒီတစ်ဖက်တစ်ဆူမိကြသည်ဟုဆိုပါတယ်။ပြူတို့ဟာတရေခိတရာပြည်အနောက်ဘက်ပထိုးကိုတီးကြပြီးကမ်းရံတို့ကတရေခိတရာပြည်မြောက်ပထိုးကိုတီးခဲ့ကြလေ၏။ပထိုးကြီးအရင်ပြီးတဲ့ဘက်ကနိုင်ရမည်ဟုကတိထားခဲ့ကြသည်ဆိုပါတယ်။ကမ်းရံတို့ကအုပ်ဖြင့်ပထိုးကြီးကိုတည်ကြပြီးပြူတို့ကဝါဖြင့်ပထိုးစီတီတွေကအဖြူရောင်ခင်များဖြစ်ပတ်၍ထိတင်ခဲ့ရာကမ်းရံတို့သည်ပြူတို့ဘက်ကပထိုးကြီးအားမြင်ပြီးငါတို့ရှုံးလေပြီဟုဆိုကာပြေးကြပါတယ်ထို့နောက်မှာတော့ပြူချင်းချင်းစစ်ဖြစ်ကြပြန်၍ထပ်ပြီးသုံးစုကွဲရပြန်ပါတယ်ကြပင်တက်နှစ်တစုသည်တောင်ယူအရက်ကိုတီထောင်၍နေကြပြန်တဲ့၃နှစ်ပြည့်သည့်အခါမှာမွန်လိုကလာတိုက်သောကြောင့်တောင်ယူအရက်မှာပျက်စီး၍ပတောင်းတက်တာရက်ကိုတီထောင်ခဲ့ကြပါတယ်6နှစ်ကြာသည့်အခါကမ်းရံတို့ကတိုက်ထုတ်သောကြောင့်မင်းတို့ကိုတီထောင်၍နောက်3နှစ်အကြာတက္ကရာ29ခုတွင်ရုံလွတ်ကျွန်းအရက်၌19ရွာရှိရွာသူကြီး19ယောက်ထဲမှတယောက်ကိုရွေးချယ်ကာသမုတ်ထရမင်းကြီးအဖြစ်တင်မြှောက်ခဲ့ကြပါတယ်အညာတကောင်းပြည်ကြီး၌ခမဲတော်သတို့မဟာရာဇာမင်းကြီးနှင့်တားတော်ရသေးမြို့တီထောင်သူမဟာတန်ဘောဝမင်းတို့ခေပြိုင်ဆန်နေတော်မူပါတယ်တကောင်းလန်းရုပ်ဖြစ်သည့်သတို့အာတိတ်ဆရာစာဟုခေါ်သောတာကီဝင်မင်းသည်ပြည်ရွာမငြိမ်မသက်ရှိစဉ်ကပင်ရှောင်းပုံ၍မလဲအရက်၌မထင်မရှားသောအသွင်ဖြင့်ဥယျင်တောင်ရလုတ်ကင်နေခဲ့ပါတယ်ထိုဥယျင်၌နဂါးတွင်ရှိသည်ဟုဆိုပါတယ်ရွာသူရွာသားများဟာဒလိအတိုင်းပင်နဂါးကိုအမျက်တနိုးပူဇော်ကြ၍သားစုကိုတောင်းကြပါတယ်သတို့အာတိတ်ဆမင်းဤမိဖုရား၌ပရိသန်တရား၍နေစီလာစီရှိကအစင်းအင်္ဂါနှင့်ပြည့်စုံသောသားတစ်ယောက်ဖွားမြင်ခဲ့ပါတယ်ထိုသားကလေးအားစောထီဟူသောအမည်ကိုမဲ့ခဲ့ကြပါတယ်စောထီ9နှစ်အရွယ်ရောက်သည့်အခါလေးတက်ကိုအပီးတိုင်တက်မြောက်သောယက်တိတပါးထံသို့အနှံခဲ့ပါတယ်ယက်တိဟာယူပနိကေတတနိကေအစရှိသဖြင့်လောကီပေတင်ကျမ်းတို့ကိုတက်မြောက်ထားသူပါစောထီအားမြင်သည်နှင့်ကြံအင်လက္ခဏာများကိုကြည့်ကာဒီသူငယ်ကမင်းမျိုးမင်းရိုးလဲမှန်ဤအစင်းအင်္ဂါကြံအင်လက္ခဏာနှင့်လည်းပြည့်စုံဤအခြေရ၌မင်းဖြစ်ကိုရရှိမည်ဟုတိကာစောတိဟူသောအမည်ကိုလွှဲ၍မင်းတိဟူသောအမည်ကိုမဲ့လေတော့ဤမင်းလောင်းမင်းလျာတို့တက်အပ်သောအထာယသအတက်မျိုးတို့ကိုအပီးတိုင်တက်မြောက်အောင်တင် जा ပေးခဲ့တယ်လို့မှတ်ရပါတယ်စောတိခေါ်မင်းတိဟာ16နှစ်အရွယ်သို့ရောက်သည့်အခါဘာကန်ပြည်သို့သွားလိုကြောင်းခွင့်တောင်းလေရာခမဲတော်နှင့်မေတော်တို့ကလည်းဆရာရက်သေးမိန်ကြားဘူးသည့်အခြေရက်နှမင်းဖြစ်မည်ဆိုသည်ကိုတတိယကပကံပြည်သို့တွားခွင့်ပေးလိုက်ပါတော့တယ်ခမဲတော်ကလည်းမျိုးရိုးအစဉ်ဆက်ကကင်ဆွဲခဲ့သောယန္နာအတိနှင့်ပြီးတော်လေးများတို့ကိုအနှင့်လိုက်ပါတော့စောတိခေါ်မင်းတီဟာ၄နှစ်များကိုရသည်နှင့်ပကံပြည်သို့တွားကပြူအိုလင်မယားထံ၌မိတင်းနေလေ၏ပြူအိုလင်မယားကလည်းတာရင်သမီးရင်မရှိသည့်အတွက်တာအဖြစ်နှင့်ချစ်ခင်နှစ်သက်စွာပြုစုစောင့်ရှောက်ကျွေးမွေးခဲ့ပါတယ်စောဒီခေါ်မင်းတီဟာသူနပါလာသော၄နှစ်များအားစမ်းသက်လိုသဖြင့်တောအုပ်တွင်သို့တွားရန်ပြူအိုလင်မယားထံခွင့်တောင်းပါတယ်ပြူအိုလင်မယားဟာတာအားချစ်လွန်း၍စိုးရိမ်ကြပြီးအကျိုးကြောင့်အားရှင်းပြပါသေးတယ်ချစ်သားဒီပြည်ရဲ့အရှိရက်မှာတောဝက်ကြီးတစ်ကောင်ဟာနောက်ပါဝက်များစွာနဲ့စိုက်ခင်းတွေကိုဖျက်ဆီးတောင်းကျမ်းနေတယ်
အနောက်ဘက်မှာငှက်ကြီးတစ်ကောင်ကလူတွေကိုထိုးစိတ်စားတောက်နေတယ်။တောင်ရက်မှာတော့ကြားကြီးတစ်ကောင်ရဲ့အန်တီရဲ့ကိုကြောက်နေရပြန်တယ်။မြောက်အရက်မှာတော့ရှုပြန်ကြီးတစ်ကောင်ကနေ့စဉ်6လနေလေရဲ့တားရီအဲ့ဒီရန်သူ၄ကောင်ကိုပြည့်ရှင်မင်းကလည်းမနိုင်ဘူးဖြစ်နေတယ်လို့ဆိုပါတယ်။အဲ့ဒီနောက်မှာဆက်ပြောတာကတားရီနေတိုင်းပဲတောဝက်ကြီးနဲ့အပေါင်းပါတွေစားဖို့အတွက်ထမင်းအိုအလုံး60ဖယုံသီးကလှဲကိုစီဖွဲနုကလည်းလှဲကိုစီပေးနေရတဲ့ငှက်ကြီးစားဖို့အတွက်ကိုနေတိုင်းမင်းကလေးတယောက်စီပို့ပေးနေရတဲ့တားရဲ့အဲ့ဒီလိုရန်သူတွေကတိုင်းပြည်ကိုနှိပ်စက်နေတာခုဆိုရင်12နှစ်ရှိခဲ့ပြီဟုပြောပြပါတယ်။ထိုအကြောင်းများကိုစောတိခေါ်မင်းဒီအလုံးစုံသိရသည့်အခါမိမိ၏အစွမ်းနှင့်ခွန်အားကိုယုံကြည်ပြီးရန်သူများရှိရာတောအုပ်တွင်းသို့၄နှစ်များအားယူဆောင်ကာထွက်ခဲ့ပါတော့တယ်။အာရက်နှံ့နေသောကြားကြီးမြောက်ရက်နှံ့နေသောရှုပြန်ကြီးနှင့်အရှိမျက်နှာနှံ့နေသောဝက်ကြီးတို့အားခမဲတော်ကြီးပေးလိုက်သောလေးများလက်နက်ဖြင့်ပြစ်ခတ်အနိုင်ယူခဲ့ပါတော့တယ်။အဲ့ဒီနောက်စောတိခေါ်မင်းကြီးဟာအနောက်အရက်မှနေသည်ဆိုသောငှက်ကြီးရှိရာသို့တွားခဲ့ပြန်ပါတယ်။တောအုပ်တွင်း၌ငှက်စာဆိုသောသူသည်မိန်ကလေး9ယောက်အားငှက်စာကျွေးရန်ခေါ်ဆောင်လာသည်ကိုတွေ့သဖြင့်မေးမြန်းကြည့်ရာငှက်စာဆိုသူသည်အကြောင်းစုံလင်စွာပြောပြပါတော့တယ်။စောတိခေါ်မင်းကြီးသည်ငါလိုလူရှိနေပါလေရဲ့ငှက်စာပေးမိဆိုသောစကားဟာဘလို့မှအဆက်ဟုဆိုကာငှက်စာစော်မိသူထံမှမိန်ကလေးတို့အားတင်းယူလိုက်တော့၏မိန်ကလေးများမှလည်းအသက်ဘေးမှလွတ်မြောက်ရမည်ဟုဆိုသောအခါဝမ်းသာကြပြီးစောတိခေါ်မင်းကြီးအားဆုတောင်းပတ္ထနာပြုကြပါတော့တယ်ငှက်ကြီးသည်သူကျက်စားရာအရက်မှရောက်လာသည့်အခါစောတိခေါ်မင်းကြီးသည်ကြောက်ရွံ့ခြင်းမရှိဘဲယတနာတီးပြီးသောဝစီရစိန်ဆင်းသောတတ်ထားသောလေးဖြင့်ငှက်ကြီးအားပြစ်ခတ်ကာတတ်လိုက်ပါတော့တယ်ငှက်ကြီးအားတက်ပြီးသည့်အခါငှက်တောင်တစ်ချောင်းကိုနှုတ်ပြီးမိန်းကလေး9ယောက်တို့အားဦးကောင်းပေါ်၌ရွက်စေပါတယ်ညီတို့ရဲ့အရှင်မင်းကြီးအားဒီငှက်တောင်ကြီးအားဆက်လေတော့ဟုဆိုကာလွတ်လိုက်ပါတော့တယ်မိန်းကလေးများဟာငှက်တောင်ကြီးမှာလေးလံလုံးသောကြောင့်မရွက်နိုင်ပဲရှိလေရာလန်ခီမှာပင်ပစ်ထားခဲ့တော့၏ထိုနေရာကိုယခုတိုင်အောင်ငှက်တောင်ပြဟုခေတ်ဆိုကြပြီးငှက်ကြီးကိုပြစ်တက်ခဲ့သောနေရာအားငှက်ပစ်တောင်ဟုခေါ်ရင်လျက်ရှိနေစေပါမိတ်ဆွေများခများမိမပြူလေးများကငှက်ကြီးကိုလူလင်တယောက်ကပြစ်တက်သဖြင့်တေဆုံးသွားကြောင်းအကြောင်းစုံလျှောက်တင်ကြပါတယ်မင်းကြီးသည်12နှစ်တိုင်တိုင်အစာပေးနေရသောရန်သူများကိုလူလင်တယောက်ကအပီးတိုင်ရှင်းလင်းခဲ့သည်ကိုသိရတဲ့အခါအာရဝန္တာတော်မူပြီးစစ်အင်္ဂါ၄ပါးခြံရန်လျက်လူလင်ရှိရာသို့ကိုရိုတိုင်တွားရောက်ပါတော့တယ်လန်ခီ၌မိန်းကလေးများမနိုင်သဖြင့်ပြစ်ထားခဲ့သောငှက်တောင်ကြီးအားတွေ့ရလေ၏မင်းကြီးသည်စောရီခေါ်မင်းတီနှင့်တွေ့သည့်အခါအမောင်လူလင်တင်သည့်ရန်သူကြီးများကိုအောင်နိုင်ခဲ့ပြီးဘယ်မျိုးနွယ်ကလည်းဘလို့လက်နက်မျိုးနဲ့ဖြိုခွင်းခဲ့တာလဲဟုမေးပါတော့တယ်စောတိခေါ်မင်းကြီးလည်းသူ၏မျိုးရိုးနှင့်တကွအမှန်တိုင်းပြောပြလေရာသမုတ်ထရမင်းကြီးသည်ကျေနပ်အားရတော်မူပြီးနောက်စောတိခေါ်မင်းကြီးအားနေပြည်တော်သို့ခေါ်ကာသမီးတော်စန္ဒာဒေဝီနှင့်ထိမ်းများပေးပြီးအိမ်ရှိမင်းရာကိုပေးအပ်လိုက်ပါတော့တယ်ပြူစောတိခေါ်ပြူမင်းတီအိမ်ရှိဆန်ဖြစ်သောအခါ16နှစ်အရွယ်သာရှိပါသေးတယ်ပြူအိုလင်မယားမှမွေးစားခဲ့သောကြောင့်ပြူစောတိဟုခေါ်ရင်းခဲ့တာဖြစ်ပါတယ်အိမ်ရှိမင်းဖြစ်၍3နှစ်ကြာသည့်အခါသမုတ်ထရမင်းကြီးဟာတက်တော်89နှစ်မှာအနိစ္စရောက်ပါတယ်သမုတ်ထရမင်းကြီးအနိစ္စရောက်တော်လဲအိမ်ရှိမင်းပြူစောတိခေါ်ပြူတီမင်းဟာမင်းမပြုတ်သေးပါဘူးငယ်စဉ်ကအတတ်ပညာများသင်ပေးခဲ့ဘူးသောကျေးဇူးရှင်ဆရာရက်တိအားလူဝိလဲစီကမင်းမြောက်ခဲ့ပါတယ်ရက်တိလူဝိလဲတီကိုအကြောင်းပြု၍ရက်တိကြောင့်မင်းဟုခေါ်ခဲ့ကြပါတယ်တက်ကရစ်84ခုမှာရက်တိကြောင့်မင်းထီနန်းဆိုးဆန်ပြီးအိမ်နှိမ်62နှစ်နန်းစီစိန်15နှစ်သက်တော်106နှစ်မှာအနိစ္စရောက်ပါတယ်အဲ့ဒီခါကျမှပြူစောတိဟာတက်ကရစ်89ခု၌မင်းဖြစ်ခဲ့ပါတယ်ထိုပြည်သည်ပြူစောတိမင်းလက်ထက်၌အရိမစ်တနာပြည်ဟုခေါ်ရင်ခဲ့ပါတယ်ပြူစောတိမင်း၌စစ်တေနာပတိကြီး4ယောက်ရှိပါတယ်ရာဇဝတ်ကုနာဒေဝဝတ်ကုနာဓမ္မဝတ်ကုနာနှင့်နာဂဝတ်ကုနာဟူ၍ဖြစ်၏ပြူစောတိမင်းလက်ထက်မှာပွဲကြီး10နှစ်ပွဲရှိခဲ့ပါတယ်ငှက်ကြီးကိုဖြိုခွင်းခဲ့သောပွဲဝက်ကြီးကိုဖြိုခွင်းသောပွဲကြားကြီးကိုဖြိုခွင်းသောပွဲရှုပြန်ကြီးကိုဖြိုခွင်းသောပွဲနန်းတက်ပွဲမေတော်နှင့်ရွှေစည်းကုံရက်၌ဖူးတွေ့သောပွဲစစ်အင်္ဂါလေးပါနှင့်ပုပ်ပါတောင်တက်ပွဲကောတံပီမျိုးတို့ကျူးကျော်လာသောတရုတ်တို့အားမင်းကြီးကိုရိုတိုင်းနှိမ်နှင်းအောင်မြင်တော်မူပွဲနှင့်ပြူစောတိမင်းလက်ထက်မှာယတနာမိုး3ကြိမ်ရွာ၍ပြည်သူတို့ကောက်တဲ့ပွဲဟူ၍12ကြိမ်ရှိခဲ့ပါသည်ပြူစောတိမင်းသည်ဖျားသခင်၏သာသနာတော်အားချီးမြှောက်တော်မူပါတယ်ဂဝံပတ်တိတရားမင်းတို့နှင့်တိုင်ပင်၍
အထေတုဓမ္မတက်ထေတုဂါထာဦးတက်၍ဓမ္မတက်ကျမ်းကိုပြုစုခဲ့ပါတယ်။ငှက်ကြီးဤဦးကောင်းမျိုးရာအရက်၌လည်းဥမင်နှင့်ဖျားတည်ပါတယ်။ငှက်ကြီးကိုဖြိုခွင်းခဲ့သောအရက်၌လည်းဥမင်ဖျားတည်ခဲ့ပါတယ်။မိတ်ဆွေများခမများပြူစောတိမင်းသည်မင်းကျင့်တရား10ပါးနှင့်အညီတိုင်းပြည်ကိုအုပ်ချုပ်ခဲ့သောဘုရင်ပဲဖြစ်ပါတယ်။ပြူစောတိမင်းအကြောင်းကပြောမကုန်နိုင်အောင်များပြားလာပါတယ်။ပြူစောတိမင်းဟာအိမ်နှိမ်35နှစ်စီးစိန်85နှစ်အသက်130တက္ကရာ164ခုနှစ်၌အနေဆက်ရောက်ခဲ့ပါတယ်ခမညာပြူစောတိမင်းနှင့်ပတ်သက်သောဒန်တာရီလိုပုံမြင်လိုများစွာရှိခဲ့ပါတယ်ထိုထဲမှကျွန်တော်လေ့လာမိသမျှရွေးထုတ်တင်ပြရခြင်းဖြစ်ပါတယ်လိုအပ်ချက်များရှိပါကကျွန်တော်အားနည်းချက်များပဲဖြစ်ပါတယ်ခမညာမိတ်ဆွေများအားလုံးအေးချမ်းသာယာရှိကြပါစေ